ကိုဗစ် -19 ကြောင့်ရုတ်တရက်အလုပ်တွေရပ်လိုက်တဲ့အချိန်မှာလူဟာစိတ်ပီစီမှုတွေရှိခဲ့ကြတော့တကယ်ကိုအမှန်ပါပဲဗျာ။ဗုဒ္ဓဘာသာကိုကိုးကွယ်ယုံကြည်သူတယောက်အနေနဲ့ဘာသာတရားရဲ့အစုံအမတွေနာယူမှတ်သားပူဇော်ဝတ်ယူရင်နေ့တွေအချိန်တွေကိုအကုန်ဆုံးဖြစ်ခဲ့ပါလေ။ဒီနေ့တော့မူလ10တောင်ပြည့်ကြောင်းထိတ်ဆရာတော်ဘုံဘုံ80ပလတီနေတဲ့မော်ဘီမျိုးကနာဂရာဇာမျိုးဦးစုတောင်းပြည့်စီတော်မြတ်ကြီးကိုဘူးမြော်ရင်ဖုံဖုံကိုဝါဆိုတင်ကန်းစက္ကပ်လူတန်းဖြစ်ခဲ့ပါတယ်။ကုသိုလ်အမြတ်ပရိသတ်ကြီးလည်းထပ်တူရပါစေဗျာ။ဆရာတော်ကြီးကအပြန်မှာတော့ရန်ကုန်ပြည်ကားလမ်းမှပြီးထောက်ကျန့်မြို့နာဇေဒန်လေးမှာဈေးဝယ်ဖြစ်ခဲ့ပါသေးတယ်။ဈေးရောင်းသူတွေရဲ့ကိုတင်ဖေးကိုတင်ဖေးလို့နှုတ်ဆက်ကြတာတွေဟာကျွန်တော်တို့တကယ့်ကိုဗီတာမင်လေးတွေဖြစ်စေတယ်ဗျာ။ဟဲ့ကိုတင်ဖေးလေး။အေးကြဲ။ဟဲ့ကဲ။ဆက်ပေးပါလေ။ဇနန်းရယ်လေးထမင်းရယ်ဆက်ပေးပါလေ။ကားတိုင်းကြည့်ရဲ့လို့။မောင်လည်းကားကိုမိသားစုကမိုင်းမှာစားနေတယ်သူတို့တွေနဲ့တင်းရင်ချင်းကြီးစကားပြောရင်အမှတ်တရတက်ဖို့နေရိုက်ပြီးမှတော့မကြခင်မှာဖွင့်လင်းတော့မယ်မင်္ဂလာတော်ဥယျာဉ်မြို့တော်တွေကဈေးကဘာရှေးဟောင်းရင်ကျေးမှုအမွေနှစ်များပြတိုက်ကိုဝင်ရောက်လေးလံဖြစ်ခဲ့ပါသေးတယ်ဒီတော့ခါခါတက်ဖို့ပြောတော့ကျန်ပါတော့ဒီတော့ပြည်ပြည်ပြည်ဒီလိုလည်းကြာဘူးဒီကကြာဘူးဒါကိုယ်တော့မဖြစ်ဘူးကိုလေးကြီးတော့လက်တရားရဲ့အောက်ပါကြီးပါကြီးရရအောင်တော့အစ်စ်ကူကမရှင်ရှင်းရောက်ပြားတယ်